ကျမ်းမာတော်မူကြပါသရှင်ဒီကနေ့ဇွန်လ28ရက်အင်္ဂါနေ့မနက်ပိုင်းရရှိထားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ် NLD ပါတီကတော့ရခိုင်ပြည်နယ်မြောက်ပိုင်းမှာကိုယ်စားလှယ်လောင်းတွေကိုထပ်တိုးဖို့ကြိုးစားနေပါတယ်ကိုဗစ်ကြောင့်ပြည်ရင်းမှာလည်းအလုံးလက်မဲ့ဖြစ်နေတဲ့သူတွေရှိနေသလိုပြည်ပကပြန်လာကြတဲ့သူတွေမှာလည်းအလုံးလက်မဲ့တွေပါဝင်နေပါတယ်သူတို့အလုံးပြန်ရဖို့အခြေအနေတွေကဘလို့ရှိနေတယ်လဲဆိုတော့ပြည်ရင်းသတင်းတွေပါဝင်နိုင်ငံတကာဘက်မှာတော့ကိုရီးယားစစ်ရဆိုင်မှုအထိမ်းအမှတ်ဖြစ်ကင်ဂျွန်အွန်းကပိုချုပ်ကြီးတွေကိုပစ္စတိုပေးခဲ့တဲ့သတင်းတွေနဲ့အတူနှစ်ဖက်ကောင်စစ်ဝင်ရုံနဲ့အပြန်လည်ပိတ်ပစ်ကြတဲ့တရုတ်နဲ့အမေရိကန်တို့ရဲ့တင်းမာမှုတွေကိုကြည့်ရှုကြရမှာပါ။ပြည်အောင်စုရေကောက်ပွဲကော်မရှင်ကကြေညာထားတဲ့ကိုယ်စားလှယ်လောင်းစီးနောက်ဆုံးတင်ရမယ့်နေ့ကတော့ဩဂုတ်လ10ရက်နေ့ပါ။ဒါကြောင့် NLD ပါတီကတော့ရခိုင်ပြည်နယ်မြောက်ပိုင်းမှာကိုယ်စားလှယ်လောင်းတွေကိုထပ်တိုးဖို့စ조사နေပါတယ်။စိုးသူအောင်ကပြောပြပေးထားပါတယ်။ကိုယ်စားလှယ်လောင်းစီးရင်မထည့်သွင်းခဲ့တဲ့ရခိုင်ပြည်နယ်မြောက်ပိုင်းနေရာတချို့မှာ NLD ကိုယ်စားလှယ်လောင်းတွေကိုထပ်မံဖြည့်သွင်းဖို့ရှိတယ်လို့ပါတီဘက်ကပြောဆိုလိုက်ပါတယ်။နေမီတည်ငင်အေဂျင့်မှုကိုစောင့်ကြည့်နေတာဖြစ်လို့ရခိုင်ပြည်နယ်တဲကအမျိုးသားလွတ်တော်၅နေရာ၊ပြည်သူ့လွတ်တော်၂နေရာနဲ့ပြည်နယ်လွတ်တော်၅နေရာတို့မှာကိုယ်စားလှယ်လောင်းစီးရင်တွေကိုမထည့်သွင်းခဲ့တာလို့လည်းသိရပါဗျ။တချို့မြို့နယ်တွေမှာဒီ black လုပ်ထားခဲ့တာရှိတယ်လေ။ black လုပ်ထားခဲ့တာအဲ့ဒါတွေကဒီရှိရဲ့အတွက်မှာအာကိုယ်စားလှယ်လေးကျွန်တော်တို့ရှာဖွေလို့ရရတယ်ထည့်ပါပေါ့နော်ဘယ်မို့တခြားနေနေအခြေအနေချင်းနေရပါမယ်ဒါလည်းတော့အာထည့်လို့ရတဲ့အနေအထားရှိတော့ပြန်ထည့်ပါပါမယ်ပြည်တော်စုရွက်တော်ပဲကော်မရှင်ကကြေညာခဲ့တဲ့ကိုယ်စားလှယ်လောင်းစီးရင်နောက်ဆုံးတင်ရမယ့်ဩဂတ်လ10ရက်နေ့ရောက်မှသာ NLD ကိုယ်စားလှယ်လောင်းစီးရင်တွေကိုအတိအဖြစ်မှလို့သူကပြောပါတယ်အဲဒီတော့တော့မှာတော့အာပြောင်းလဲပြန်လဲလုပ်လို့ရရလုပ်မယ်ဆိုရင်တော့လုပ်လို့ရတယ်ပေါ့နော်အဲ့လိုပဲပြောလို့ရအနာရီပါတီကကိုယ်စားလှယ်လောင်းစီးရင်မတင်ထားတဲ့နေရာတွေကတော့အမျိုးသားလွတ်တော်မဲဆန္ဒနဲ့အမှတ်5 6 8 9 10နဲ့မင်းများနဲ့မြောက်ဦးမျိုးနယ်ဆိုင်ရာပြည်သူ့လွတ်တော်ကိုယ်စားလှယ်နေရာတွေဖြစ်ပါတယ်တိုင်းဒေသကြီးမဲဆန္ဒနယ်တွေကတော့မင်းများမဲဆန္ဒနဲ့အမှတ်1မြောက်ဦးမဲဆန္ဒနဲ့အမှတ်2ရသေးတောင်မဲဆန္ဒနဲ့အမှတ်1နဲ့ကြောက်တော်မဲဆန္ဒနဲ့အမှတ်1နဲ့2တို့ပဲဖြစ်ပါတယ်အခုအနာဒီပါတီကကိုယ်စားလှယ်လောင်းစီးရင်မထည့်ထားခဲ့တဲ့မဲဆန္ဒနဲ့အားလုံးအားအရှင်2015ရွေးကောက်ပွဲတုန်းကရခိုင်ပါတီတွေအပြတ်အသတ်အနိုင်ရရှိခဲ့တဲ့မဲဆန္ဒနယ်တွေလည်းဖြစ်ပါတယ်2015ရွေးကောက်ပွဲတုန်းကရခိုင်ပြည်နယ်တစ်ခုလုံးအတိုင်းအတာနဲ့အနိုင်ရရှိခဲ့တဲ့ရခိုင်အမျိုးသားပါတီ ANP ကတော့လာမယ့် 2020 ရွေးကောက်ပွဲမှာတပြည်နယ်လုံးအတိုင်းအတာနဲ့ရှင်ပြိုင်သွားမယ်လို့လည်းပြောဆိုထားပါတယ်နောက်ထပ်ပါတီကြီးတစ်ခုဖြစ်တဲ့ပြည်ခိုင်ပြိုးပါတီကတော့ရခိုင်ဒေသကလွယ်လို့တနိုင်ငံလုံးမှာဝင်ရောက်ရှင်ပြိုင်ဖို့ပြင်ဆင်နေပါတယ်။ကျွန်တော်သတင်းတော့ဆိုးသူအောင်ပါ။လွှတ်တော်ကိုယ်စားလှယ်ရွေးချယ်မှုကိုကျင့်နှံ့မှုမရှိတဲ့အတွက်ရှမ်းပြည်နယ်ရက်ဆောင်မြို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အလုံးမှုဆောင်တွေကနေပြည်တော်မှာရှိတဲ့ပါတီဌာနချုပ်ယာယီကိုလာရောက်တင်ပြခဲ့ပါတယ်။ဒီသတင်းကိုတော့နေပြည်တော်အခြေစိုက်သတင်းတော့အောင်မြတ်သူကပေးပို့ထားတာပါ။လွတ်တော်ကိုယ်စားလှယ်ရွေးချယ်မှုကိုကျင့်နှံ့မှုမရှိတဲ့အတွက်ချမ်းပြည်နယ်ရက်ဆောင်မြို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အလုံးမှုဆောင်တချို့ကနေပြည်တော်မှာရှိတဲ့ပါတီယာယီရုံးချုပ်ကိုလာရောက်တင်ပြခဲ့ပါတယ်။အောက်ရှိမှာရှိတဲ့ရမီရဖကိုယ်စားလှယ်၅ဦးအပါအဝင်မြို့နယ်နဲ့ပြည်နယ်တွေကအလုံးမှုဆောင်တွေရွေးချယ်ပေးလိုက်တဲ့လွတ်တော်ကိုယ်စားလှယ်လောင်းကနေရာပြောင်းလဲမှုတွေရှိတယ်လို့ရက်ဆောင်မြို့ NLD အလုံးမှုဆောင်တောင်သူလယ်သမားရေးရာလုပ်ငန်းကော်မတီဥက္ကဋ္ဌဦးခွန်မောင်စိုးကပြောပါတယ်။တကယ်တော့ကျွန်တော်အောက်ရှိမှာကပြောမယ်ဆိုလို့ချင်းရမီရဖကိုယ်စားလှယ်ငါ우ကျွန်တော်အလုံးမှုဆောင်ဒါရီယာတင့်လော်တယ်ပြောရွေးချယ်ပေးလိုက်တယ်ပြည်နယ်ရောက်တယ်ဘိုးရောက်တယ်သူ့မဲ့မျိုးနယ်ရွေးချယ်လဲအတိုင်းမဟုတ်ဘူးတွုံးလို့ချင်းတကယ်တော့မျိုးနယ်မှာကဘာလို့ကျွန်တော်တို့ကြီးမားတာအခု2020မှာ NLD ပါတီရဲ့နိုင်မှသာလဲကျွန်တော်အာဏာရှင်ကြီးနော်အာဏာရှင်လောက်လွတ်မယ်ဆိုတတိယမျိုးတော်ကြီးမားတယ်သူစီကမူလည်းပဲအုပ်စုဖွဲ့ပြီးတော့သူ့ကိုထိုးတဲ့ငါလူတွေမောင်မရှင်ကားတပည့်ဆိုတဲ့ပုံစံမျိုးနဲ့ဖြစ်နေတော့အခုကျွန်တော်ဘာဖြစ်တယ်လဲဆိုတော့အခုဒီရောက်လာနေပြီတော့ရောက်လာတကယ်တော့ကျွန်တော်ကနိုင်စီရှင်လို့ကျွန်တော်ဒီလာတာเนาะအောင်စီရှင်လို့လာတာအ
ဆိုပါဒေသခံတွေအနေနဲ့လက်ရှိလွတ်တော်ကိုယ်စားလှယ်တွေရဲ့လောက်ကန်ဆောင်ရွက်မှုတွေကိုယုံကြည်အားကိုးပြီးဖွံ့ဖြိုးတိုးတက်မှုတွေလည်းရှိနေတယ်လို့ဥက္ကမောင်ဆိုကပြောပါတယ်။အဲ့ဒီပုံကိုယ်တွေကိုဖယ်ထားပြီးတော့ဘိုးကနေအတိရွေးချယ်လိုက်တဲ့ကိုယ်စားလှယ်လောင်းရွေးချယ်ရမှာဘသူကိုရွေးမလဲဆိုတာတွေဖြစ်ပေါ်နေတယ်လို့သူကဆက်ပြောပါတယ်။တရားမှုကအောက်ခြေပါဆိုတော့ပြည်သူအားထားယုံကြ
ကျွန်တော်အောက်ချီမှာကပြောမယ်ဆိုလို့ချင်းရမီရပါအခုပြန်ရွေးချယ်ဖို့အတွက်ပြန်ပြီးတော့အတိပြန်လို့နေမှာလူမကြဘူးနောက်ပြီးတော့အဲ့ဒီကြဘူးတဲ့လူကလည်းပဲဟိုမကြဘူးသူပြင်အဲ့ဒီလူကလည်းအရက်ဒီသားဘယ်နာမှကျွန်တော်တိုင်းသားယူရတယ်ဘယ်ရောမှမရဘူးအဲ့တော့အရင်လူရွေးမလားလူသိရွေးမလား အရင်လူယုံကြည်ရမှာလားနောက်လူယုံကြည်ရမှာလားဆိုတော့အရင်လူကယုံကြည်ပြီလားနောက်လူကအဲ့ခုမှအသက်ဆက်ဆံရတယ်ဆိုတော့ကျွန်တော်တို့အဲ့ဒါတိုင်းရင်းသားတွေမှာယူသားတယ်နော်ယုံကြည်ပြီဆိုလို့ရှိရင်လုတ်ထားကြင်နာတဲ့ကိစ္စမှာယုံကြည်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဟာလားအဲ့ဆုံးပုံမှာပဲအေးယုံကြည်မှုမပြဘဲဆိုတော့တတ်တာပဲအဲ့လိုတတ်တာဖြစ်မှာဆိုလို့ကျွန်တော်တို့ယူလာတာ ဒီကနေ့တင်ပြခဲ့တဲ့စာကိုတော့ပါတီယာယီဌာနရုံးချုပ်ကလက်ခံထားရှိတာကိုလည်းတွေ့ခဲ့ရပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ဘိုးကနေရွေးချယ်ထားတဲ့လွတ်တော်ကိုယ်စားလှယ်တရှုံးနယ်ပတ်သက်ပြီးဒေသခံပြည်သူတွေကြားနေတတ်ခြင်းရှိတာကြောင့်တရှုံးနေရာတွေမှာကန့်ကွက်မှုတွေရှိနေပါတယ်။ကျွန်တော်အောင်မြတ်သူပါခင်ဗျာ။လာမယ့်ရွေးကောက်ပွဲမှာမဲမပေတော့ဘူးဆိုတဲ့ no vote လို့ရှားမှုတွေလူမှုကွန်ရက်မှာပြန့်နှံ့နေရာတွေ့ရပါတယ်။အခုလိုမဲမပေဖို့ရွေးကောက်ပွဲမှာမဲပေခြင်းအဖြစ် ကိုနိုင်ငံရဲ့အပြောင်းလဲကိုဖန်တီးနိုင်နေဆိုတဲ့လုတ်ပိုင်ခွင့်ကိုခက်ခဲမမအတုံးချစေခြင်းနဲ့လို့ပြည်သူပါတီဥက္ကဋ္ဌဦးကိုကြီးကပြောပါတယ်။အောင်ကိုဦးကသတင်းပေးပို့ထားတာပါ။ဒါမဲ့ရွေးကောက်ပွဲမှာမဲမပေးတော့ဘူးဆိုတဲ့노ဘုတ်လှှမ်းမှုတွေလူမှုကွန်ရက်မှာပြန့်နှံ့နေတာတွေ့ရပါတယ်။အခုလို노ဘုတ်လှှမ်းမှုတွေလုံနေတဲ့သူတွေကအပြောင်းလဲလုတ်ချင်လို့နှလုံးဆန်ကားရွေး
ပြောင်းလဲကိုဖန်တီးနိုင်တယ်ဆိုတော့လုံပိုင်ခွင့်ကိုခိုင်ခိုင်မာမာအသုံးချစေခြင်းတယ်လို့ပြည်သူ့ပါတီဥက္ကဋ္ဌဦးကိုကြီးကပြောပါတယ်ကျွန်တော်တို့ကနိုးဖို့လုပ်တဲ့ရဲဘော်တွေရဲ့စိတ်ခံစားချက်ကိုလည်းကျွန်တော်တို့နားလည်ပါတယ်ဟိုဘာကြောင့်လဲဆိုတော့ဟိုအရင်စနစ်ကိုမကြိုက်ဘူးဒါကြောင့်မလို့အပြောင်းလဲလိုချင်လို့2015မှာအုံအုံနဲ့ချင်းနဲ့အင်တိုင်းအားတိုင်းမဲပေးခဲ့ကြတယ်မဲပေးခဲ့ပြီးတဲ့အချိန်မှာသူတို့စိတ်တိုင်းမကြောက်ဘူးအဲ့တော့နောက်ထပ်လည်းဟိုထပ်ပြီးတော့ဟိုပါပေါ့ဒီတဲ့ကောင်းတဲ့ဟာကိုရွေးချယ်စရာလဲကလောစင်မှာသူတို့အနေနဲ့မတွေ့တဲ့လူမျိုးဖြစ်နေတာပေါ့ဆိုတော့အဲ့ဒီခါကျတော့ဘယ်သူမှမပေးကြတော့ဘူးမဲမပေးပဲနေတာပဲကောင်းတယ်ဟိုဘသူနိုင်နိုင်လဲဘာမှထူးလာမှာမဟုတ်ဘူးဆိုတဲ့သဘောမျိုးလို့ကျွန်တော်တို့ခံစားရတယ်ကျွန်တော်စိတ်ထဲမှာမကောင်းဘူးဆိုတော့ဒါကြောင့်မလို့ကျွန်တော်ကပြောတာလို့ဘုရဲဘော်များကိုလည်းပဲဟလာအခုမဲပေးရဲ့မတိုင်ခင်ပါဝင့်ချက်စရာကောင်းကောင်းနေကျွန်တော်တို့လည်းစူးစမ်းနေတယ်ဒါကြောင့်မလို့ဟိုကျွန်တော်တို့ကိုပေးမှာမဟုတ်ဘူးမဲပေးပြီးအောင်တော့ပေးပါမဲပေးခြင်းအပြင်ကျွန်တော်တို့ကကိုယ်နိုင်ငံရဲ့အပြောင်းလဲကိုဖန်တီးနိုင်တယ်ဆိုတော့မဲဆန္ဒရှင်တွေရဲ့ဟိုလုတ်ပိုင်ခွင့်ပေါ့အဲ့ဒါကိုကျွန်တော်တို့ကခိုင်ခိုင်မာမာအသုံးချစေချင်တယ်ဒီလူကအာနာမြင်ဆုံးရှိတဲ့အချိန်ကရွေးကောက်ပွဲကျင်းပတဲ့နေ့ဖြစ်ပါတယ်မိမိတို့ကံကြမ္မာဖန်တီးပေးမဲ့လူကိုရွေးချယ်တဲ့နေရာမှာငါတယောက်တည်းမဲမပေးရုံနဲ့ဘာမှမဖြစ်ပါဘူးဆိုတော့စိတ်ထားမျိုးမထားတဲ့ဟိုပြည်တော်စုကြံ့ခိုင်ရင်းနဲ့ဖွံ့ဖြိုးရေးပါတီရဲ့ပြောရေးဆောင်ရွက်ရှိသူဦးသိန်းထွန်းဦးကပြောပါတယ်ဖက်စည်းပုံအခြေခံဥပဒေပုံမှန်လေးမှာနိုင်ငံတော်ရဲ့အာဏာဟာနိုင်ငံသားများထံမှဆင်းသက်ပြီးနိုင်ငံတော်မှအာဏာတည်တယ်ဆိုပြီးပြဋ္ဌာန်းထားတယ်။အဲ့တော့နိုင်ငံသားများထံကဆင်းသက်တယ်ဆိုတဲ့အဟာမှာပြည်သူကအာဏာအမြင့်ဆုံးရှိတဲ့အချိန်ဟာရွေးကောက်ပွဲကျင်းပတဲ့နေ့ဖြစ်ပါလေ။ပြည်သူကနေပြီးတော့မိမိတို့ရဲ့ကံကြမ္မာကိုဖန်ပြီးပေးမဲ့လူကိုရွေးချယ်ပေးရမယ့်နေ့ဖြစ်ပါလေ။ဖက်ဒီမိုကျေအူရီမှာအခွင့်အရေးဘာပေးထားတယ်လဲဆိုလို့ရှိရင်နိုင်ငံသားတယောက်ဟာရွေးချယ်권ရှိတယ်လို့ရွေးချယ်ခံနိုင်권လည်းရှိတယ်။သူ့စိတ်တိုင်းညလုတ်ပိုင်권ပေးထားတဲ့အတွက်နော်ဒီလိုမိမိတို့ရဲ့ကြမ္မာကိုဖန်ပြီးမဲ့လူကိုရွေးချယ်တဲ့နေရာမှာငါတယောက်တည်းမဲမပေးလို့ဘာမှမဖြစ်ပါဘူးဆိုတဲ့စိတ်ထားမျိုးတော့မထားကြပါနဲ့။လက်ရှိအာဏာရပါတီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဒုတိယဥက္ကဋ္ဌနှစ်ဒေါက်တာဇော်မြင့်အောင်ကတော့노ဘုတ်ဆိုတာမရှိသင့်တယ်လို့မဲပေးတယ်ဆိုတာကိုယ့်ကံကြမ္မာကိုဆုံးဖြတ်တာကိုယ့်ရပိုင်ခွင့်ကိုရယူတာလို့ပြောပါတယ်။ဒီ노ဘုတ်ဆိုတာမရှိသင့်ဘူး။ नो ။ဒါကကိုယ့်ကံကြမ္မာကိုဆုံးဖြတ်တာပဲ။ဒါကကိုယ့်ရဲ့ရပိုင်ခွင့်ကိုမဲပေးတယ်ဆို။ नो ။
Eh, lo mepi le sudah. Tapi ni ada dua mepi le, mepi le. Kalau macam tu, aku mepi, mepi tu apa ni? Mepi je. Jauh ni tu, macam ni. Cepat ni, macam jauh ni ni. Jauh ni ni sudah. Kalau jauh ni je ni, sesama sih. Usaha uye belok dia tu sih dah. Usaha uye belok dia, jauh ni macam ni ni normal. Lain macam tu ni, tu ni ni, tu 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 melu ni. Kalau mepi ni harga, naruhan, naruh soya, naruh. ที่มันขังไว้ไม่สุดหรอกไม่รู้มั้ยยุ่งเช็คไปไม่สิไอ้ที่อาจารย์นุ่นเตียงยุ่งไม่สุดหรอกตัวยี่เดียร์ยังอยู่เจนก็นะไอ้รู้นุ่นฟงสุดหรอกไอ้รู้ยุ่งมั้งสุดหรอกเช็ดว่าอ๋อนุ่นฟงนุ่นฟงยุ่งนี่จ้าแล้วก็นะเจ้ามันก็อะไรเจ้ามันฟูที่เอาไปแทนที่ดูจุดต่อเชื่อเข้าไปอุ้ยปู่มาอาจจะเชื่อการที่ยาเชื่อเข้าไปมาสั่นน่ะไม่เป็นอะไรกูเปียบยาสิวด้วยแต่มาโมเชื่อเข้าไปเปียบยาสิวด้วยสิ่งนั้นลูกสุดละเจ
စ်စေချက်ခံရနိုင်တယ်လို့ပြဋ္ဌာန်းထားပါတယ်ခင်ဗျာကျွန်တော်ကအောင်ကိုဦးပါမြန်မာနိုင်ငံမှာကိုဗစ်ကြောင့်လေကြောင်းလိုင်းတွေဝင်ထွက်ခွင့်ပိတ်ထားခဲ့တာလက်ရှိအချိန်ထိဆိုရင်တော့လေးလကျော်လောက်ရှိလာပါပြီဒီလိုလေကြောင်းလိုင်းတွေပိတ်ထားတာကြာလာတာနဲ့မြစီးပွားရေးလုပ်ငန်းစုတွေသွားလာနိုင်ခြင်းမရှိတဲ့အတွက်စီးပွားရေးထိခိုက်လာနိုင်တယ်လို့လေကြောင်းလိုင်းတွေဝန်ထမ်းတွေအတွက်လည်းအခက်အခဲကြုံနေရပါတယ်ဒီလိုအချိန်မှာလေကြောင်းလိုင်းတွေပြန်ဖွင့်သင့်မဖွင့်သင့်တဲ့အစိုးရအနေနဲ့ဒီအပေါ်မှာဘယ်လိုကင်တွေဖြည့်ရှင်းသင့်တယ်လဲဆိုတာကိုတော့မြန်မာမျိုးသားလေကြောင်းလိုင်းကလေရင်မှုကြီးဦးအောင်ဘိုးကိုမင်းစီမကဆက်သွယ်မေးမြန်းထားပါတယ်ဒီကိုဗစ်ကာလလေကြောင်းလိုင်းတွေရဲ့လက်ရှိအခြေအနေလေးကိုပြောပြပေးပါအောင်ရှင်ကိုဗစ်ကာလဒီကြောင်းလိုင်းนี่ဆိုတော့ဥမာပြည့်ဟိုထိခိုက်မှုတော့အများကြီးပေါ့နော်ပြောချင်တာကတော့ဟိုခီးသွားလုပ်ငန်းတွေကျသွားတယ်ဟိုကျသွားတဲ့ကြောင်းဒီကြောင်းလိုင်းတွေလည်းကြီးတယ်ပေါ့ဆိုတော့အချိန်မှာအချို့လေကြောင်းလိုင်းတွေကလေနေပြန်အပ်ရတယ်ပေါ့နော်ခါရတဲ့လေကြောင်းလိုင်းတွေလေနေပြန်အပ်ရတယ်အချို့ကျတော့ရှိတဲ့လေတွေပြန်ရောင်းဖို့လုပ်ရတယ်အချို့ကျတော့ပြောင်းပြန်ဟိုဝယ်ထားပြီးသားလေတွေရှိတယ်အချိန်နေတော့မယ်ဆိုပြီးဝယ်ထားပြီးသားလေတွေကအချိန်ကရောက်လာပေါ့နော်ကိုဗစ်နဲ့အဲ့တော့လေမြန်လေးကိုလက်မခံလို့လည်းမရဘူးခီးရင်ဆွဲလို့လည်းမရဘူးအော်ဒီတော့မဲ့လူတွေလည်းမရှိဘူးပေါ့နော်ဆိုတော့အဲ့ဒီအနေနဲ့ဒီမှာလေကြောင်းလိုင်းကြီးအနေနဲ့အရန်ကိုအခက်အခဲကြုံရပါတယ်ဒီလိုခြေနေတခုမှာပေါ့နော်အခုလိုမျိုးဟိုပိတ်ထားတာပေါ့နော်ဒီအစိုးရဒီလိုမျိုးလေကြောင်းလိုင်းနဲ့ပတ်သက်ပြီးတော့တခြားဟာတွေတော့ဟိုကိုဗစ်ကာလမှာထိ ंछ ုံနိုင်မှုပေါ်မူတည်ပြီးတော့ဖြေလျှော့တာတွေပါတယ်ရှိတယ်ဒါပေမဲ့ဒီလေကြောင်းလိုင်းကိုတော့ဟိုလုံးဝပိတ်ထားစေပေါ့နော်ဒီအပေါ်ဒီဟာအပေါ်ဘယ်လိုမျိုးဒီလိုမျိုးဟိုပြန်ဖွင့်လိုက်ရင်ဘယ်လိုမျိုးဖြစ်လာနိုင်တယ်လို့မြင်လဲနောက်ပြီးတော့ဟိုအခုလိုမျိုးဟိုဒီပေါ်တင်းတင်းကြပ်ကြပ်ပေါ့နော်လှုပ်ထားတဲ့အပေါ်ဟိုဘယ်လိုမြင်လဲရှင်ကောင်းကျိုးဆိုးကျိုးပေါ့နော်ကျိုးကျိုးကတော့နှစ်မျိုးလုံးရှိတာပေါ့လေဥပမာဖြင့်ဟိုကောင်းတဲ့ဟာတော့ခုနပြောသလိုကျွန်တော်ပြောခဲ့သလိုဒီယောဂထိတိယောက်ကဝင်နိုင်ဖို့ chance ပုံများတယ်ပေါ့နော်ဆိုတော့ကျွန်တော်တို့သိရသလောက်ဟိုဘက်ကကျွန်တော်တို့စီမှာဖြစ်တာဒီပါလာတာဟိုနိုင်ငံပြန်လာတဲ့ဟိုနေရာမှာထပ်ဟိုကိုဗစ်ဆိုတာဆက်ပါလာတယ်လို့ဒါအများကြီးထားတဲ့အချက်ပေါ့နော်ဆိုတော့ဟိုဆိုးကျိုးကတော့ဟိုမှာစီးပွားရေးပါနော်စီးပွားရေးမှာဒါမျိုးပိတ်ဆို့တာရဲ့ဟိုတဘောတော့လေကြောင်းလိုင်းတွေပိတ်တယ်ပါနော်ပိတ်တာတဲ့ကြောင့်ဒီစီးပွားရေးလုပ်ငန်းရှင်တွေလည်းသွားလို့မရဘူးဟိုမှာနိုင်ငံခြားပညာရှင်တွေလည်းလာလို့မရစိတ်ကူးတဲ့ဟာတွေရှိတယ်ဆရာဝန်ရဲ့ prescription နဲ့ရမယ်ဆေးရနဲ့ရမှပြန်တရမှာမျိုးတွေရှိတယ်ဆိုတော့အဲ့လိုဟာတွေတော့ထိခိုက်တယ်ပါနော်စီးပွားရေးလုပ်ငန်းတွေဒီမူရေးတွေကျန်းမာရေးအဲ့ဒါတွေတော့အများကြီး effect ဖြစ်တယ်ဖိလစ်ပိန်းမှာဖွင့်နေဗျဒါပေမဲ့ဖိလစ်ပိန်းမှာဖွင့်ပြီးတော့သူက second wave formula third wave formula တွေပြန်ဖြစ်တယ်ကြံကြည့်တော့အခုပြန်ပိတ်ရတယ်ပေါ့နော်ဖိလစ်ပိန်းမှာဆိုတော့အဲ့လိုအနေထားကြီးလဲကျွန်တော်တို့ရှိမှဟိုတာဒကတွေလည်းရှိတယ်အဲ့တော့ပိတ်ပြီးတော့မှကောင်းသွားတဲ့နိုင်ငံတွေလည်းရှိတယ်ဟို sorry ပြန်ဖွင့်ပြီးတော့မှကောင်းသွားတဲ့နိုင်ငံတွေလည်းရှိတယ်အဲ့တော့ဟိုပြောမယ်ဆိုရင်တော့ကိုယ့်နိုင်ငံကဟိုအဲ့ဒီခုနပြောတဲ့ဟိုတင်းတင်းကြပ်ကြပ်လုပ်နိုင်တဲ့အဲ့ဒီနိုင်ငံဥပမာနယူးယောက်ဆိုရင်ပြန်ဖြစ်တယ်ပေါ့နော်ဆိုတော့အဲ့လိုဟာမျိုးကြီးလည်းပြန်ဖြစ်တယ်အဲ့တော့ကိုယ့်နိုင်ငံကရှင်းပြောရင်အဲ့ဟိုဒီဂျစ်တီနေတာတခုမှာကိုကအင်အားနည်းတဲ့နိုင်ငံဖြစ်နေတော့ဟိုကောင်းတာကတော့ဟိုမလုံနိုင်သေးလို့ရှိရင်ပိတ်ထားတာတော့ကောင်းတယ်ဒါပေမဲ့ကျန်တဲ့အချက်တွေအကုန်လုံးမှာချုပ်ငုံသုံးသပ်ကြည့်ရမယ်เนาะဒီလုံးဝပိတ်ထားလို့လည်းမရဘူးအဲ့တော့ဖွင့်နေဖွင့်လိုက်တဲ့ဟာတွေဟိုစီကန်ကိုနိုင်တဲ့လောက်စီကန်ထဲမှာဟိုပြန်ပြီးတော့ဖွင့်ပေးမယ်ဆိုလို့ရှိရင်တော့အားလုံးအတွက်အကျိုးရှိတယ်ဟုတ်ကဲ့ဒီအစောကဆရာပြောတဲ့ဖြေသွားတယ်မှာတော့တချို့တစိမ့်သေးတာတော့ပါပြီးသွားပြီပေါ့နော်ဒါပေမဲ့ဒီဟိုဟာထပ်ပြီးတော့မေးလိုက်မယ်ပေါ့နော်လက်ရှိအချိန်ဒီလေကြောင်းလိုင်းနေဒီမဖွင့်သေးဘူးဆိုတော့ဒီအချို့စီးပွားရေးလုပ်ငန်းစုတွေမသွားရတာကြောင့်စီးပွားရေးထိခိုက်တာတွေပါတွေလည်းရှိရဲအစောကဆရာပြောသလိုမျိုးဟိုတချို့တွေလည်းစေးသွားမကူရတာတွေပါတွေအများကြီးခက်ခဲရှိတယ်ပေါ့ဒီတော့ဟိုလေနေပြည်တွင်းခီးစင်တွေကလည်းခီးတဲ့နေပါနေရလို့လည်းဟုတ်ပါဖြစ်ရတယ်ပြည်ရင်းမှာပဲဆွဲတာပေါ့အဲ့ဒီဟာလည်းခီးတဲ့နေပါနေတယ်လို့လည်းကြားရတယ်ဒီတော့ဒီအစိုးရအနေနဲ့ကိုဗစ်ကြောင့်ပိတ်ထားရစေဒီလေကြောင်းလိုင်းတွေအပေါ်မှာဘယ်လိုမျိုးကင်တွယ်တင့်တယ်လို့အကြံပြုချင်ပါတယ်ရှင်ဟုတ်ကဲ့
ဟန်အဲ့ဒီမိကောင်ကတော့ကျွန်တော်လည်းဖြည့်ခြင်းနေဗျဘာလို့လဲဆိုတော့ဒီအဘောခုနပြောသလိုဒီချိန်မှာအချိန်ကလင်းဝယ်ပြီးသားမှာမယူလို့လည်းမရဘူးယူရမယ်ဆိုတဲ့အားလည်းရှိတယ်။အင်ပြအပ်တဲ့အချိန်မှာပြန်ယူရတယ်လည်းရှိတယ်။ဆိုတော့ intangible မှာရန်တန်ဖို့ရှိတော့ဖုံးပြနိုင်တော့ intangible asset တွေ human resources ယူရပဲဖြစ်တယ်။ဥမာကျွန်တော်တို့စေတီ training တစ်ခါလုပ်မယ်ဆိုလို့ရှိရင် simulation ညောပါရပိုင်ဒေါ်လာ3GB ကုန်တဲ့စေတီ training တွေရှိတယ်ဆိုတော့ဒီလိုလူတွေကိုကျွန်တော်တို့ကဟိုအခုဆိုလဲအချို့လေကြောင်းလိုင်းညလာစာရှော့ပြီပေါ့နော်လာစာရှော့တယ်ဟိုအချို့တွေမပေးနိုင်ဘူးပေါ့နော်ဆိုတော့အဲ့လိုအနေအထားတစ်ခုမှာရေရှည်မှာဒီလေကြောင်းလိုင်းတွေကမပေးနိုင်ဘူးဆိုလို့ရှိရင် ကျွန်တော်အရန်အဖိုးမပြတ်နိုင်တော့အင်တန်ဂျဘယ်အက်ဆက်တွေဆုံးရှုံးသွားတယ်ဒီလူတွေကိုပြန်ပြီးတော့ဝင်ပြီးပို့လာမလွယ်ဘယ်လိုမှမလွယ်ဘူးတဲ့အိစာပါနော်အချိန်ပေးနိုင်တဲ့အထားအောင်ပေါ့နော်ခုနပြောတဲ့ဒီလူတွေရဲ့တက်လန့်ကိုတပြည့်ပြည့်ထရိတ်လုပ်လာတာပေါ့နော်အဲ့လိုမျိုးကြီးကျွန်တော်ဆုံးရှုံးသွားနိုင်တယ်ဆိုတော့သူကနေနဲ့တော့ဒီခုလက်စင်းစီးလက်စ်လက်ရှိလုပ်နေတယ်ဆိုတော့အ
ခုတော့နိုင်ငံတကာသတင်းတွေကိုဆက်ချင်ပါတယ်။ကိုရီးယားစစ်ပွဲကိုအဆုံးသတ်စေခဲ့တဲ့ဆေးရဆိုင်စာချုပ်ချုပ်ဆိုမှု68နှစ်ပြည့်အထိမ်းအမှတ်နေနဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းကစစ်တပ်ဗိုလ်ချုပ်ကြီးတွေအစစ်မြင့်အရာရှိကြီးတွေကိုအထိမ်းအမှတ်ဂုဏ်ပြုပစ္စတိုတနက်တွေပေးအပ်ခဲ့တယ်လို့နိုင်ငံပိုင်ရုပ်သံကထုတ်လင်းဖော်ပြခဲ့ပါတယ်။ AFP ရဲ့သတင်းပေးပို့မှုကိုကြိုးစားထားပါတယ်။ကြည့်ရှုကြည့်ရအောင်ပါ။ကိုရီးယားစစ်ပွဲကိုအဆုံးသတ်စေခဲ့တဲ့ဆေးရဆိုင်စာချုပ်ချုပ်ဆိုခဲ့မှု68နှစ်ပြည့်အထိမ်းအမှတ်အနေနဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်ကစစ်တပ်ဗိုလ်ချုပ်ကြီးတွေအစ်မြင့်အရာရှိကြီးတွေကိုအထိမ်းအမှတ်ဂုဏ်ပြုပစ္စတိုတနက်တွေပေးအပ်ခဲ့တယ်လို့နိုင်ငံပိုင်ရုပ်သံကထုတ်လွှင့်ဖော်ပြခဲ့ပါတယ်။မြောက်ကိုရီးယားနိုင်ငံပိုင်ရုပ်သံကဖော်ပြခဲ့တဲ့ရုပ်သံပုံရိပ်တွေထဲမှာတော့ခေါင်းဆောင်ကင်ဂျွန်အွန်ကိုပစ္စတိုတွေကန်ဆောင်ထားတဲ့စစ်ဗိုလ်ချုပ်ကြီးတွေဝန်းရံလျက်ရှိနေတာတွေ့မြင်ခဲ့ရပါတယ်။လွန်ခဲ့တဲ့1953ခုနှစ်ဇူလိုင်လ28ရက်နေ့ကနှစ်နိုင်ငံအကြားစစ်ရဆိုင်ရေးစာချုပ်ချုပ်ဆိုပြီးကိုရီးယားစစ်ပွဲအဆုံးသတ်ခဲ့တဲ့အထိမ်းအမှတ်အဖြစ်တောင်နဲ့မြောက်နှစ်နိုင်ငံစလုံးမှာအထိမ်းအမှတ်အခမ်းအနားတွေကိုဇူလိုင်လ28ရက်နေ့မှာတည်ကြားစီလှုပ်ဆောင်ခဲ့ကြတာပါ။မြောက်ကိုရီးယားရဲ့မြို့တော်မှာတော့ခေါင်းဆောင်ကင်ဂျွန်ဟာသူ့အပေါ်သစ္စာခံတဲ့ဒါဆန်နဲ့ချီတဲ့စစ်ဗိုလ်ချုပ်ကြီးတွေနဲ့အစစ်မြင့်အရာရှိတွေကိုအထိမ်းအမှတ်ပစ္စတိုတွေပေးဝေခဲ့တယ်လို့နိုင်ငံပိုင်မီဒီယာကဖော်ပြခဲ့တာဖြစ်ပါတယ်။တောင်ကိုရီးယားဘက်ချက်မှာတော့နှာခေါင်းစည်းတဲ့စစ်ပြန်တွေဟာတီးကြကက်ကွက်ကွာနေမှုကျင့်သုံးပြီးဒီအထိမ်းအမှတ်အခမ်းအနားမှာပါဝင်ခဲ့ပါတယ်။ကိုရီးယားကျွန်းဆွယ်ကိုနှစ်ပိုင်းကွဲစေခဲ့ပြီးမိသားစုတွေတန်းနဲ့ချီကွဲကွာသွားစေခဲ့တဲ့စစ်ရဲ့ဆိုင်စာချုပ်ချုပ်ဆိုခဲ့မှုဟာအခုဆိုရင်68နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်ခင်ဗျာ။တရုတ်နဲ့အမေရိကန်တို့ရဲ့ဆက်ဆံရေးကတော့တင်းမာတစ်ထပ်တင်းမာလာပါပြီ။ဟူစတန်မှာရှိတဲ့တရုတ်ကောင်စီဝန်ရုံးကိုအမေရိကန်ကပိတ်ဖို့ညွှန်ကြားချက်ထုတ်လိုက်ပြီးမှတော့တရုတ်ကလည်းချန်တူးမှာရှိတဲ့အမေရိကန်ကောင်စစ်ဝန်ရုံးကိုပိတ်လိုက်ပါတယ်။ AFP ရဲ့သတင်းပေးပို့ချက်ကိုကိုးကားတင်ဆက်ပေးလိုက်ပါတယ်။တရုတ်အာဏာပိုင်တို့ဘက်ကပိတ်သိမ်းမှုကြေညာထားတဲ့ချန်တူးမှာရှိတဲ့အမေရိကန်ကောင်စစ်ဝန်ရုံးကတော့အခုအခါတရုတ်ဝင်ပိတ်သွားခဲ့ပြီဖြစ်ပါတယ်။ဒါဟာတက်ဆက်ပြည်နယ်ဟူစတန်မြို့ကတရုတ်ကောင်စစ်ဝန်ရုံးကိုပိတ်ဖို့အမေရိကန်အစိုးရကညွှန်ကြားချက်ထုတ်ခဲ့ပြီးတဲ့နောက်အပြန်အလှန်အနေနဲ့တရုတ်အာဏာပိုင်တွေကလည်းချန်တူးမြို့မှာရှိတဲ့အမေရိကန်ကောင်စစ်ဝန်ရုံးကိုပိတ်သိမ်းခိုင်းခဲ့တာပါ။ဒီလိုမျိုးကောင်စစ်ဝင်ရုံတွေအပြန်အလှန်ပိတ်ခိုင်းရာကနေဘေကျင်းနဲ့ဝါရှင်တန်ကြားတင်းမာမှုတွေမြင့်တက်နေပါတယ်။ကုန်သွယ်မှုရေးနဲ့ကိုရိုနာဗိုင်းရပ်စ်အရေးကိစ္စနဲ့ပတ်သက်လို့နှစ်နိုင်ငံကြားတင်းမာမှုတွေရှိနေခဲ့ရာကနေအခုကကောင်စစ်ဝင်ရုံတွေအပြန်အလှန်ပိတ်ခိုင်းမှုနဲ့အတူတင်းမာမှုတွေထပ်တိုးလာခဲ့တာဖြစ်ပါတယ်။အမေရိကန်အစိုးရကတော့ဟူစတန်မှာရှိတဲ့တရုတ်ကောင်စစ်ဝင်ရုံကိုပိတ်ခိုင်းခဲ့ပြီးဒါဟာတရှုံမှုနဲ့ညာနာမှုပိုင်ခွင့်ခိုးယူမှုကိုကာကွယ်ဖို့အတွက်အခုလိုညွှန်ကြားချက်ထုတ်ခဲ့တာဖြစ်တယ်လို့အမေရိကန်တာဝန်ရှိသူတွေကပြောခဲ့ပါတယ်။ဇူလိုင်လ26ရက်နေ့မှာတော့ချန်တူမြို့မှာရှိတဲ့အမေရိကန်ကောင်စစ်ဝင်ရုံးရဲ့တရားဝင်မော်ကွန်းထိုးထားတဲ့ကြောက်ပြားကိုတရုတ်တာဝန်ရှိသူတွေစတင်ဖယ်ရှားဖို့ပြင်ဆင်ချိန်မှာဆက်စုလို့တဲ့ဒေသခံတွေစုဝေးရောက်ရှိလာကြပြီးဆာဖီရိုက်တာတရုတ်လက်နေဝှေ့ရဲနာတွေလုပ်ခဲ့ပါတယ်။ကောင်စစ်ဝင်ရုံးရှိမှလူတွေစုပြုံနှိကက်လာတာကိုထိတ်သိမ့်မှုနဲ့အမေရိကန်တွေထွက်ခွာချိန်မှာရန်စတဲ့အမှုအရာတွေဓာတ်ဆီးနိုင်ဖို့ရဲတွေဘက်ကထိန်းသိမ်းမှုတွေလုပ်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။မြန်မာ TV ရဲ့နောက်ဆုံးသတင်းလေးကိုရှုစားခဲ့ကြလို့ကျေးဇူးတင်ပါတယ်။မြန်မာပြည်သူပြည်သားများအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေရှင်။ကျွန်မကတော့သီရိစောပါ။